ตาหูเทียนนี่ตัวใหญ่กันได้กันโอ้โหสตันดาอยู่เบี้ยมาเนี่ยมาเลยฟงไอ้ฟงเจนี่ฮะล่ะอุมันเดียห้อยนี่ด้วยนะพี่ล่ะนะใช่ล่ะสนับพี่บ้าหรือใช่ล่ะพี่ล่ะก็พี่ล่ะอุดมเดือดนะว่าพี่ล่ะว่าดอกพี่ล่ะพี่ล่ะฮะพี่เหรอเยอะสนับขายได้ชาวไรเยอะไม่เนี่ยตุ๊ดตุ๊ดพี่ไหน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 อู้เซนตะบาละอุเทซอตาราศีกาสันดาตองไปบาละพะโอ้เหมียวๆเหมียวๆอู้เซนเหมียวๆละโอ้นอกผักก็อ๋อเหมียวผักก็อุเทซอตาราศอายตมะดาบันดีตองดาลิงการีนาสันโดเถิงโนตมหันตังกะตะอโรเสมิอายตมะดาโตภิฏะอายตมะดาบันดีโตภิฏะลิงการีนาสันโดเถิงโนตมหันตังกะตะอโรเสมิอายตมะดาปิโรกะลิงการีนาสันโดเถิงโนตมหันตังกะตะอโรเสมิแต่ก็กำวนมาเพิ่งเห็นเนี่ยเป็นหน้าจริงจังเลยตั้งแต่เลยเปรียบยาวมาแต่ไงเนี่ยเนี่ยเราขาดไปปีละพิจารณาว่าสันดาว่าอยู่ในเรื่องเช่นเดียพิจารณาสิ่งนี้มันนี่ยากชาวท่าตุลุบอนะแต่เดี๋ยวเป็นตะมุ่งมาบอกงานเย็นดีนะยาเป็นตะมุ่งไหมไอเราเป็นตะมุ่งไหมส่วนขาดไอตะมุ่งลุงไม่ยากบุญลาบอนะมีเสียชีวิตมาลุติงานหน้าวาระรู้บอกมาลุติงหน้าวาระเลยสิ่งนี้เราสาธิตบูเรเต็งเปียะตะลงสิละ17ลงเต็งเปียะ17ลงสุดาสิละเต็งเปียะ17ลงไอ้มาบาเลยสุดาเมษาพยาก็เนาะตีมาอิสัทธรณะตีมาตัมปิฎะสุดาพยาก็ตัดไปทาราสิละเต็งตะลงอพอมานอกแท้เต็งตะลงตะมุขขึ้นไม่ใช่บาบูเด้เนาะเต็งตะลงเนี่ยอพอมานอกแท้เต็งตะลงตะมุขขึ้นไม่ใช่เนาะสุดาก็อะกูตะบี้เราตะมุเต็งตะมุแม่ญาติมาเป็นห้องตะลงญาชื่อนี่มะล่ะสุดะตะบอมอยู่เนี่ยเป็นนวะน่ะဖြစ်ပါတယ်อะกิงตาเป็นห้องดีญามาชื่อนี่มั้ยဆိုဒီပြောတော့နောက်တဲ့เป็นอติแทบပြီးတော့ตะมุขခွင့်မရှိဘူးဒါကြောင့်ဒီပြောတော့ကိုตะมุขတဲ့เป็นအောင်အောင်လို့ဆိုပြီးတော့အရင်ရှေ့ကเป็นห้องญาရှိခဲ့ဘူးမလားဆိုတဲ့ตะบอมตันตยาစိတ်တွေကြောင့်ဒီပြောတော့မြန်မာနိုင်ငံမှာเป็นตะมุขပြီးဆိုလို့ရှင်เป็นနှုတ်တဲ့ကံကိုအရင်ဆုံးဆောင်ကြပါတယ်เนาะဒါเป็นနှုတ်အချင်းအကြောင်းပါအခုကမြန်မာနိုင်ငံကသာသနာအလွန်ထွန်းကားတဲ့နိုင်ငံဖြစ်တယ်လေသာသနာအလွန်ထွန်းကားတဲ့နိုင်ငံဆိုတော့ဒီနေရာတွေမှာတိမ်တွေမရှိခဲ့ဘူးလို့မပြောနိုင်ဘူးလေတိမ်တွေမရှိခဲ့ဘူးလို့မပြောနိုင်ဘူးဖြစ်တဲ့အတွက်ကြောင့်ဟိုပြီးတော့ဒီပဲခူးတို့ရန်ကုန်တို့ဒီလက်ကူမော်ဘီဒီဒေသတွေကနော်ဒါဒီပဲခူးကဒီဟန်တာဝတီနော်အဲ့တော့ဓမေစရီမင်းလက်ထက်မှာသာသနာအကြီးကျယ်ထွန်းကားခဲ့တယ်လို့သမိုင်းအဆိုရှိတာဘူးအဲ့တော့ဒီနေရာတွေညတိမ်များသမုတ်ခဲ့ဘူးမလားဆိုတဲ့တန်တရားစိတ်တွေကြောင့်တိမ်မသမုတ်ခင်မှာရှိတဲ့တိမ်အဟောင်းကိုနှုတ်ရတဲ့သဘောဖြစ်တယ်။တိတိကျကျသိလို့တော့မဟုတ်ဘူး။ရှိမလားဆိုတဲ့တန်တရားနဲ့နှုတ်ရတာ။တခါမင်းကတခုထပ်မေးစရာရှိတာ။အဲ့လိုနှုတ်တယ်ဆိုရင်လည်းတခါလောက်နှုတ်လိုက်ပြီးရောပေါ့မဟုတ်ဘူးလား။ဘာဖြစ်လို့တန်ကအများကြီးပိုက်စိတ်တိုက်၄ရာကွက်လက်မကြံမပေး၂ရာသမုတ်မယ်ဆိုရင်ပေး၂ရာလုံးကြီးကိုလိုက်ပြီးတော့နှုတ်နေရတာဘာကြောင့်လဲ။အဲ့ဒါလည်းရန်တမ်းမနဲ့နှုတ်ရတာပဲလေ။ဘာလို့ဘယ်နေရာမှာတိမ်ရှိတယ်လို့ဒီမှမသိတာ။အဲ့တော့တိမ်အဟောင်းဆိုတာကဘယ်နေရာမှာရှိမလဲမသိဘူးကိုလည်းမသိဘူးလေဒီတိမ်အခုသမုတ်မဲ့တိမ်ကဘယ်နေရာရှိတယ်ဆိုရင်တိမ်ရဲ့အရှိတ်ဘက်ခြမ်းမှာရှိမှာလားတိမ်အလယ်မှာရှိမှာလားတိမ်ရဲ့အနောက်ဘက်မှာရှိမှာလားတောင်ဘက်မှာရှိမှာလားမြောက်ဘက်မှာရှိမှာလားအဲ့တိမ်အဟောင်းဆိုတာကဘယ်လောက်ကျယ်တယ်ဘယ်နေရာမှာရှိတယ်မသိဘူးမသိတော့တနေရာမကြံအကုန်လိုက်နှုတ်ရတာပေါ့နော်ဒါကြ
ရောင်ရှိဆရာတော်ကြီးတွေကတိန်ထုတ်ပြီးဆိုအကွက်ဆွဲကြတယ်ဝိနည်းရလင်္ကာရဒီကံမှာဆိုညောင်ဆောင်ကွက်ဆိုပြီးတော့ဟိုပဒင်းတကွက်စာတကွက်စာအကွက်တွေဆွဲပြီးတော့အဲ့တကွက်မှာတန်ခါ6ပန်းနေ3ပါးကမ္မဝါစာဖက်3ပါးကနားထောင်စနေနဲ့တကွက်ပြီးတကွက်တောက်ကြတာပေါ့နော်နောက်မှကျတော့ဝိသရအောင်ဆရာတော်ကြီးတို့လက်ထက်ကြတဲ့ခါကျတော့ဟိုရေပောင်တန်းကြီးဆိုပြီးတော့ဆရာတော်ကြီးကမိတ်လာနော်တန်ခါအကုန်တန်းစီပြီးတော့အကုန်ကမ္မဝါစာဖက်လို့ရတယ်ဆရာတော်ကြီးကနော်ပိန်သမုတ်ကမ္မဝါစာတိန်ထုတ်ကမ္မဝါစာဆိုတာတန်ခါအကုန်ဖက်လို့ရတယ်နော်အဲ့ဒါကြောင့်ဆရာတော်ကြီးရဲ့ဤစနစ်ကလည်းတက်တာသွားတာပေါ့နော်အကွက်တွေဘာတွေမဆွဲလဲရတယ်ဆွဲလဲရတယ်အကွက်ဆွဲတယ်ဆိုတာဘာဖြစ်လဲလဲဆိုတော့တန်ကညီဖို့အတွက်ကွက်ဆွဲတာဗနီယာကနှုတ်ပြီးပြီဗနီယာကမနှုတ်သေးဘူးဗနီယာကကြံသေးတယ်ဗနီယာကမကြံဘူးလို့သိရအောင်လို့အကွက်ဆွဲတာဖြစ်တယ်တချို့ကအဲ့ဒါဟိုနားမလဲတဲ့ခါကျတော့အကွက်ဆွဲမှသာရမယ်အကွက်မဆွဲရင်မရဘူးလို့ထင်နေမှာဆိုလို့အခုဒီလိုဒီမှာဆိုရင်အကွက်မဆွဲတော့ဘူးနော်အကွက်မဆွဲဘဲနဲ့ပဲဒီလိုပဲနှုတ်ပါလားဒီလိုမော်ဘီအကြောင်းလိုက်တုန်းကပိန်နှုတ်တုန်းကလည်းဒီတိုင်းပဲဘာမှအကွက်တွေမဆွဲတော့ဘူးတန်ကအကုန်ဒီလိုတန်းစီပြီးတော့တလန်းချင်းတလန်းချင်းတက်သွားတာပေါ့နော်တဏျာပြီးပြီဆိုတာနဲ့ရှေ့ကိုတလန်းတက်ရှေ့ကိုတလန်းတက်အဲ့ဒီပုံစံမျိုးနဲ့နှုတ်ပါတယ်အကွက်ဆွဲတာကတော့ဟိုကြည့်လို့ကောင်းတယ်လှတယ်နောက်နေရာတွေပါလေမကြင်အောင်သတိပို့ထားမိတယ်ပေါ့နော်ဒါအကွက်ဆွဲရရင်ရည်ရွယ်ချက်ပဲအကွက်ဆွဲမှသာတိတ်ဖြစ်တာမဟုတ်ဘူးနှုတ်ရတာမဟုတ်ဘူးအကွက်မဆွဲလဲနှုတ်လို့ရတယ်အချို့ကမသိတော့ကြုံမှုတယ်အချို့ဥစဉ်တွေကဒီအကွက်တော့ကွက်ကိုတိန်တော့ကွက်ထင်းနေတာအတကွက်ကြံခဲ့ရင်ဟာတိန်ကြံခဲ့ပြီလို့ထင်းနေတာမဟုတ်ပါဘူးနော်အကွက်တွေကကြည့်ကောင်းဆွဲတာပါလို့နော်နောက်မမီအောင်ဆွဲတာဖြစ်တယ်ဒါတိန်ထုတ်ရခြင်းအကြောင်းပေါ့နော်အဲ့တော့တိန်ထုတ်တဲ့အခါမှာဆန္ဒယူဖို့လိုသလားလို့မေးစရာရှိတယ်အဲ့တော့ဆန္ဒယူဖို့လိုသလားဆိုတော့မနေ့ကညကတည်းက၆တန်းခဲ့တယ်မဟာတိန်ရှိခဲ့မယ်ဆိုရင်တော့ဆန္ဒယူဖို့လိုတယ်ပေါ့ဒီအကြောင်းဝန်တဝန်းလုံးကတိန်ကြီးဖြစ်နေမယ်ဆိုရင်တော့တိန်တိန်ထဲမှာကန်ဆောင်မယ်ဆိုလို့ရှိရင်ရှိသမျှတန်ကအကုန်ပြင်ရမယ်လို့ဆိုတာကိုနော်အဲ့တော့တန်ကတပါးတလေကြံခဲ့မယ်ဆိုရင်ဝဲကဖြစ်တယ်ဝဲကဖြစ်ရင်ကဲမအောင်ပေါ့အဲ့တော့ဒီအကြောင်းဝန်တဝန်းလုံးဒီမဟာတိမ်များဖြစ်လိမ့်မလားဆိုတဲ့တန်တရားစိတ်ညိုးချောင်းတာတိမ်နှုတ်တဲ့ခါမှာဆရာကြီးများကမိမိကြောင်းတိုက်အတွင်းရှိတန်ခါအားလုံးကိုပြင်ပါမကြောက်လိုက်နိုင်တာရှိလို့ရှိရင်ဒါဆန္ဒကိုပေးပါဆန္ဒယူပါဆိုပြီးတော့ဆရာကြီးတွေသိကြတာအကြောင်းခုနကဒါဥတီလောကလင်္ကာရလို့ဥတော်ပိတာလင်္ကာရဥတုံတရာလင်္ကာရလို့နော်သူတို့ဒါဆန္ဒပေးလိုက်တဲ့ဆန္ဒဆောင်ပြီးခုနကဥယေဝတ္တလို့ဥက္ကန္တနာလင်္ကာရလို့ဆန္ဒ၆တယ်နောက်ခုနကဥတီဇောတာရမကြောက်နိုင်လို့သူအစားတပါးသွားပြီးဆန္ဒယူခိုင်းလိုက်တယ်နော်ဒီအဲ့တော့ဆန္ဒယူအားချင်းကြောင့်ကအဲ့ဒါပဲမဟာတိမ်ညာရှိလိမ့်မလားလို့ဒါတတိယချက်မဟုတ်ဘူးလို့ဒါတွေအားလုံးကတိမ်နဲ့ပတ်သက်လာရင်အားလုံးကတန်တရားတွေကြီးပဲတန်တရားစိတ်နဲ့လှုပ်ကြတာအားလုံးကတိလို့လှုပ်ကြတာမဟုတ်ဘူးဖြစ်လိမ့်မလားဖြစ်လိမ့်မလားဆိုတဲ့တန်တရားစိတ်တွေကြောင့်လို့လှုပ်ကြရတာဖြစ်ပါတယ်နော်ဒီအဲ့ဒါကတို့တို့ဒါဆန္ဒယူအားချင်းအကြောင်းလို့မလို့ရဲ့ခုနကတိမ်နှုတ်ပြခြင်းရည်ရွယ်ချက်ရဲ့အဲနောက်တစ်ခုကဘာလဲဆိုတော့တိမ်နှုတ်တဲ့ခါမှာဆရာတို့တတိပေးတာတစ်ခုကဘာလဲတစ်ပါးနဲ့တစ်ပါးမထိစေနဲ့လို့တတိပေးတယ်နော်ဘာနဲ့တော့မထင်ဘာဖြစ်တယ်လဲပေါ့နော်ဘာဖြစ်တယ်လဲဆိုတော့တိတ်နှလုံးရှိခဲ့တော့လို့ဒီလိုမျိုးတန်တရားရှိတာဒါလည်းတော်တော်လေးခက်ရခက်စစ်ပါနော်ဆရာတော်ဥတီလနန္ဒရဲ့တိတ်တဲ့ဆောင်မှလည်းဆရာတော်မှတ်ချက်ပေးထားတယ်ဖြစ်တောင့်ဖြစ်ခဲ့ပါပဲတိတ်တစ်လုံးတော့မှရှိဖို့မလွယ်တဲ့ကိစ္စတိတ်နှလုံးဆိုတာမလွယ်ပါဘူးအဲ့တော့တိတ်နှလုံးရှိခဲ့မယ်ပေါ့နော်ဥမာဥဘောဓရကိတနဲ့ဥဓမ္မရကိတနှစ်ပါးရှိရဆိုပါဆိုတိတ်နှလုံးရှိတယ်ဥဘောဓရကိတကဟိုဘက်တိတ်မှာဥဓမ္မရကိတကဒီဘက်တိတ်မှာအဲ့တော့တိတ်သူ့လုံးနဲ့သူပဲအဲ့တော့အဲ့ဒါတင်ငန်းချင်းဆက်လိုက်တဲ့အခါကျတော့တင်ဟဆက်သွားရောနော်သူ့တင်ငန်းနဲ့ကိုယ်တင်ငန်းထိသွားတဲ့အခါကျတော့တင်နှလုံးဆက်သွားရောအဲ့လိုတင်နှလုံးဆက်တယ်ဆိုလို့ရှိရင်လည်းဒါဟိုကံပြတ်တယ်ဝက်ကဖြစ်တယ်ဆိုပြီးတော့ဒီလိုပြောကြတာကိုဒါကြောင့်တန်တရားကိုအစွမ်းကုန်အားပေးတော့အားဖြင့်ဆိုဆရာတော်ကြီးမိန့်ကြတာနော်တန်တရားကိုအစွမ်းကုန်အားပေးတော့အားဖြင့်တက်နိုင်လို့ရှိရင်တန်ခါးတွေတစ်ပါးနဲ့တစ်ပါးတင်ငန်းစာချင်းမထိအောင်ဂရုစားရတာပေါ့ဥပမာဒီမှာလေမတိုက်တော့ပြဿနာမရှိဘူးလေတိုက်ပြီဆိုလို့ရှိရင်ဒီလိုတင်ငန်းတွေကိုဒါဟိုဒူးနဲ့ညှက်ထားတာမျိုးတွေညကတိုင်းနဲ့စီးထားတာတွေလောက်ရတာမျိုးတွေရှိတာပေါ့နော်ဒီမှာတော့လေအရင်မတိုက်တော့ဟိုပြဿနာမရှိဘူးပေါ့ဒါသင်္ကန်းတစ်ပါးနဲ့တစ်ပါးမထီရရှင်အကြောင်းပေါ့နော်အဲနောက်တစ်ခါတို့ဒီဒီကွန်ကရစ်တွေကိုကြတော့ဒါတို့ဘူမိကတိကယူကြတာပေါ့နော်ဘူမိကတိကကွန်ကရစ်တို့ဒီကြောက်တုံးတို့ကြတော့သူကဘူမိကတိကယူတယ်မကြောက်ဖြာပေါ်မှာတိမ်ထုတ်မယ်ဆိုရင်အဲ့ကြောက်ဖြာပေါ်မှာအကုန်တန်းစီမတ်တက်ရပြီးထုတ်လို့ရတယ်လေအဲကြောက်ဖြာတို့ကွန်ကရစ်တို့ကိုတော်တော်များကဘူမိကတိကဒီဝိဒရောင်ကျတော့ကအပါဝင်ပေါ့နော်ဒါဘူမိကတိကယူကြတယ်။အဲကြောင့်ဒီလိုအောက်ကဖောင်ဒေးရှင်းချပြခါကြမှာနှုတ်တာလည်းပြဿနာမရှိပါဘူး။ဒါလည်းတခါတည်းတန်တရားကင်းအောင်ပြပြတာနော်။ဟိုဖောင်ဒေးရှင်းမချခင်နှုတ်ရမှာလားဖောင်ဒေးရှင်းဆိုင်မှာနှုတ်ရမှာလားငကုလုံးချပါတော့ပြဿနာမရှိဘူး။ဘာသာဒီဟာတွေကိုလည်းဒီကွန်ကရစ်တွေကိုလည်းဘူမိကတိကယူထားတဲ့အတွက်ကြောင့်ဒီကွန်ကရစ်ပေါ်မှာဒီလိုတန်ခါတွေတန်းစီပြီးတုပ်လို့ရတယ်ပြဿနာမရှိဘူးပေါ့နော်။အေးဒါကတိမ်နှုတ်ရခြင်းရည်ရွယ်ချက်နော်။ဒါဟိုဖြစ်စဉ်လေးကိုပြပြတာပေါ့နော်။အခုဒီလိုဒါပိန်နှုတ်မယ်နှုတ်တဲ့အခါမှာအခုပိန်နှမျိုးရှိတယ်တမာနာတမာတာပိန်နဲ့အိုက်ပါဝါတာတိတ်နော်အာနံပါတ်1မှာကနန်းလေးတက်ပြီးတော့တိတ်ကမွတ်တမာရေးပြီးထားပါတယ်နံပါတ်1ကအိုက်ပါဝါတာတိတ်နံပါတ်2ကတမာနာတမာတာတိတ်
ကြောင်းမြန်ပေါ့နော်မဟာဝါသင်္ခိနပုဂ္ဂိုလ်တွေသိတယ်တမုံတဲ့ခါကြလို့ရှိရင်တမာနာတမာဒသင်္ခိကိုတမုံရတယ်တမာနာတမာဒသင်္ခိအဓိပ္ပာယ်ကဒီတိမ်မှာကံကြီးတဲ့ငယ်ဆောင်လို့ရတဲ့တိမ်မျိုးပြောတာနော်ဥပုပ်တို့ပဝရဏတို့ယဟန်ခန်တို့ပရိဝမဏအစရှိတဲ့ကံကြီးတဲ့ငယ်တွေဆောင်လို့ရတဲ့တိမ်မျိုးကိုတမာနာတမာဒသင်္ခိခေါ်တယ်တမုံတဲ့ခါကြတော့အဲ့တမာနာတမာဒသင်္ခိကိုအရင်တပုတ်တယ်နော်ပြီးမှအာယုဘဝတာတိမ်ဆိုတာထပ်ပြီးတော့သမုတ်ပါတယ်ရွယ်ချက်ကတော့တိစီဝရိတ်သင်္ခန်းနေနော်တိစီဝရိတ်ဆောင်တဲ့ဥပဇင်းများအနေနဲ့we need on my ikara tani se biko ti sire nai wa wa ti ya ti sire re saung dae ka ma ma ne arong tat dae ka ma ti sire re tin gan ne ma kin ya bu so de no we need chi de a lo dilo ai ba wa ta tai tamou lai me so lo shin yin ti sire re tin gan ne kin lo ya ba le tai the ma ni no a lo di ni kit ja do ma lo do bu da shit kit dong ga tai ya ma ha tai no ma ha tai so a je yi be a lo ma ha tai phit dae twat ja di ai ba wa ta tai tamou lai da ga a chou shi de ai ba wa ta tai tamou lai dae twat ja တင်ငန်းနဲ့ကင်းပြီးတော့အဲ့ဒီတင်ရဲထဲမှာတိုက်တန်နေရာသွားနေလို့ရတယ်နော်အခုဥမာပေါ်တို့တင်နှစ်ထက်သမုတ်တယ်ဆိုလို့ရှိရင်တင်ငန်းကိုအပေါ်ထက်မှာထားမယ်ကိုကအောက်ထက်မှာနေမယ်ရတယ်တင်ငန်းနဲ့အနည်းနာမှာကန်ကင်းကတ်နေစရာမလိုဘူးပေါ့ဒါအိုက်ဘဘတာတင်သမုတ်အချင်းအကျိုးကျေးဇူးပေါ့နော်ဒါပေမဲ့ဒီနေ့ခေတ်ကျတော့အိုက်ဘဘတာတင်သမုတ်တာမလိုတော့မသမုတ်လည်းဘာမှဖြစ်ဘူးဒါအစင်လာအပြင်းသာသမုတ်နေကြတာအိုက်ဘဘတာတင်ကုန်လေနောက်တစ်ခုကတော့ဆရာတော်ရေပြောတာကဟိုရန်သူတွေအလွယ်တကူမနှုတ်ရအောင်လို့ဒီလိုမျိုးလည်းကြံပြန်ပြောကြတာပေါ့နော်ဟိုတမနာတမတာတင်ကိုအရင်သမုတ်တဲ့သူကအောက်ကအိုက်ဘဝတာတင်ကိုနောက်ကသမုတ်တဲ့အပေါ်ကအဲ့တော့ဂျန်သူတွေကမသိတဲ့ခါကျတော့ဒီတင်ကိုအိုက်ဘဝတာတင်သမုတ်ထားလားမသမုတ်လားမသိတော့ဆိုတော့တမနာတမတာတင်ကိုနှုတ်တယ်မကြွဘူးပေါ့နော်ဘာကြောင့်အိုက်ဘဝတာတင်ခိုင်းနေတဲ့အတွက်ကြောင့်တမနာတမတာတင်ကိုကမ္မဝါဒဖတ်ပြီးနှုတ်လည်းမကြွဘူးနော်မကြွဘူးအဲ့တော့အိုက်ဘဝတာတင်ကိုအရင်နှုတ်ရတယ်အိုက်ဘဝတာတင်ကိုနှုတ်ပြီးခါကျမှတမနာတမတာတင်ကမ္မဝါဒကိုဖတ်ရတယ်နော်သမုတ်တာနဲ့နှုတ်တာကပြောင်းပြောင်းသမုဒ္ဒါကတမနာတမနာကိုအရင်သမုတ်အိုက်ဘဝန္တကိုဒုတိယသမုတ်နှုတ်တာကြတော့အိုက်ဘဝန္တကိုအရင်နှုတ်ပြီးပါတမနာတမနာကိုနှုတ်အဲဒိဋ္ဌိဝါချင်းရဲ့ဟိုနှုတ်တဲ့ဟိုကမ္မအစီစဉ်ကမ္မဝါစာပေါ့နော်ဒါဆိုလည်းပြောလို့ဒါတိန်နှုတ်ရချင်းရဲ့ကြီးဝဲချက်ရဲ့တိန်နှုတ်ပုံနှုတ်နည်းရဲ့နောက်ကျန်ဖြစ်တော့သိကြပါပြီနော်အဲ့တော့ဆန္ဒယူရချင်းရဲ့ကြီးဝဲချက်လည်းသိပြီခုနကဆန္ဒသွားပြီးရောက်ပြီလားမသိဘူးရောက်ရင်လားဆန္ဒလာချောင်းအောင်မလားဒီကိုလားလာလာဒီကိုလားလာဆန္ဒချောင်းအောင်ချင်းချက်ချက်ကြူပြပါ။ရတယ်ဘုရား။အော်ဘုန်းကြီးဟုတ်တယ်ဘုန်းကြီး။ဟုတ်တယ်ဟုတ်တယ်။နောက်ဒီတော့ဟုတ်တယ်အရေးကြီးတာကြံခဲ့တယ်တပည့်တော်ဘုန်းကြီးပြောတာပန်းတယ်။အဲတိမ်နှုတ်ပြီဆိုရင်နှစ်ချက်ကြံသေးတာအရေးကြီးတာ။ဘာလဲဆိုတော့ကမ္မဝါစာကိုထန်ကတိုင်းပြောင်းဖက်ရမယ်ဆိုတဲ့ဥစ္စာရယ်နော်။ထန်ကတိုင်းပြောင်းဖက်ရမယ်။နောက်ဒုတိယကဘာလဲဆိုတော့အရေးကြီးတယ်ဒုတိယချက်ကတော့ကမ္မဝါတာဖောက်နေမပီးဘူး။ဒီနေရာမှာတိမ်ရှိခဲ့တည်ရှိတော့ငါတို့နှုတ်မယ်ဆိုတဲ့ရည်ရွယ်ချက်နော်။အဘောကကတ္တဝါဆိုတာပါတယ်ဇာတ်ထဲမှာလေတိမ်နှုတ်မယ်ဆိုတဲ့နှလုံးသွင်းချက်မပါဘဲနဲ့နှုတ်လို့မရအောင်အဲ့တော့ကမ္မဝါစာကိုထန်ကတိုင်းပြောင်းလဲဖတ်ရမယ်တိမ်နှုတ်မယ်ပေါ့နော်ဒီမှာတိမ်အဟောင်းရှင်တိမ်အဟောင်းကျွတ်ပါစေဆိုတဲ့သဘောမျိုးနှလုံးသွင်းမှုလည်းရှိရမယ်တဲ့ကြဥ်စင်းများတိမ်နှုတ်ကမ္မဝါစာကိုဖတ်တိုင်းဖတ်တိုင်းငါတို့ဒီအောက်မှာရှိတဲ့တိမ်အဟောင်းကိုနှုတ်နေတယ်လို့ပဲနှလုံးသွင်းကြပါနော်ဒါတော့အရေးကြီးတယ်အဲ့ဒီနှစ်ချက်ပါရမယ်တဲ့တိမ်နှုတ်လို့ရှိရင်နော်ကြဥ်စင်းဇာတ်ချက်ရပါသနာလျှောက်ထားခွင့်ပြုပါဆရာတော်တန်ခတော်ရှင်တို့ကြားလို့ခင်ဗျာအာယတမတာတေဇောတာရောတေဇောတာရိနာသံတော်ဒိန်တော်တမဟန်တန်ခတ်တာအာရောဇီမိအဲ့ဒါမလာနိုင်တဲ့ယဟန်မရှိတော့ဘူးเนาะအဲ့တော့အကုန်လုံးဟတ်တဘက်ဆက်မယ်เนาะတဘာနဲ့မထီအောင်တဲ့ဂယူဆိုင်ဟတ်တဘက်လည်းဆက်မယ်အစံပြောလို့ဒီလိုတရားနည်းနည်းပြီးเนาะနည်းနည်းကြလိုက်ရမထီအောင်ရทําทําทําหึเตอะตองไม่เอาหึไปแล้วไล่เล่นน่ะแย่ไล่อ่ะเนาะ